ဟိုအရင်လောက်ခဲ့တဲ့တွန်ပွိုင်းညသူကဘယ်လိုပြောလူငယ်လည်းဖြစ်မယ်နောက်တစ်ခါကျတော့အဲ့လိုပေါ့ဟိုခစ်ခစ်ဟိုရောက်ကရှာလေးပုံစံမျိုးဆိုတော့အသိအရင်မခဲရင်ပေါ့နော်ဒါကကျတော့ဟိုအရင်ခစ်ကပုံစံမျိုးလည်းဖြစ်ရမယ်တခါចောင်းဆရာလည်းဖြစ်ရမယ်နောက်ပြီးတော့သူကအပြင်မှာလည်းတကယ်ကိုတိုးကဟိုကြမ်းကြမ်းရမ်းရမ်းလေတကယ်အခုထိလည်းရှိနေသေးရဆိုတော့ကိုတိုးရဲ့ပုံစံကတကယ်လုံးဝယောက်ျားပဲဆိုတော့သူကကွန်ဆာတယ်ဆလီတောက်တယ်ရက်တောက်တယ်ရမ်းဖြစ်တယ်ကြမ်းကြမ်းရမ်းရမ်းအဲ့လိုပုံစံမျိုးဆိုတော့ဟိုအဲ့ဒီအတိုင်းကိုလိုက်လုပ်ဖို့ကခဲရင်တယ်လေဒါဆိုအမအများကြီးပြောင်းလဲယူပါဘောနော်အာဟိုဒီအသားရောင်ကအစအဒီရွာမှာနေတယ်အเจ้าဆရာခက်ကြမ်းကြမ်းရမ်းဆိုတော့ဒီလိုနည်းနည်းညိုညင့်ညင့်ပုံစံမျိုးအဲ့လိုမိတ်ကအညိုလိမ့်တာတော့တကူလုံးအဲ့လိုပေါ်တဲ့နေရာကြီးပုံလိမ့်တာဘောနော်နောက်ပြီးတော့တခါနောက်ကွန်ဆာရတယ်ကွန်ဆာရတဲ့ဟာကိုလည်းအဲ့လိုပေါ့သွားတွေနီးနေအောင်လို့အများနဲ့ကွန်ဆာနေမှာဒီကွန်ဝါတယ်ဆိုတော့သွားဖြစ်ချင်လို့လေဆိုတော့အဲအဲ့ဒါဆိုတော့အဲ့ကွန်ဝါတော့လည်းအစားတော့လည်းအဲ့လိုအကျင့်မရှိတော့အဲ့လိုမူးလိုက်ပါတော့ဖြစ်တယ်ပေါ့နော်နောက်တခါစေးဘောလေးလည်းအဲ့လိုပဲဟိုတတောက်ချင်းမှာတော့အရန်မူးတယ်ဒါပေမဲ့အဲ့လိုလေးတော့လေးကျင်ခဲ့ရပါနော်အာဒါပေမဲ့အဲ့လိုရိုက်ကွင်းမှာရောက်သွားတဲ့အခါမှာတော့တကယ်ကိုဟိုဒီအဝတ်စားတွေပါတွေကလည်းဒါပံပိုးပေးလို့ပံပိုးပေးရပါတော့ပြောရမယ်ဆိုတော့မှအာဒီရင်ဘတ်တွေပါတွေကအစားတလို့တကယ်အပြစ်မှာရောက်ကရှာဝတ်တဲ့ဆွတ်ကျဲမျိုးလေရင်ဘတ်ကိုစီးပလိုက်ပြီးတော့ဂျိတ်တင်နဲ့ချိတ်ပလိုက်တဲ့ဟာအဲအဲ့လိုဟာကိုကမရိုက်ခင်မှာတဲ့အကျင့်ဖြစ်အောင်လို့အဲ့ဒါကိုဝတ်ပြီးရောအဲဝတ်ပြီးရောအဲ့လိုမျိုးအသက်ရှူတော့ကြက်တာပါတော့ဒါပေမဲ့လည်းပြည်ပြမှုအတွက်ကိုအဲ့လိုမျိုးလုံးဝ flat ဖြစ်နေအောင်လိုချင်တာ哦ဘာလို့ဒီကောင်ကအဲ့လိုဆွတ်ကျဲပါတွေဝတ်တဲ့ဟာမျိုးကိုကလုတ်ချင်တော့လေအဲ့လိုဟာမျိုးတွေကတော့ကြိုးပမ်းတာပါတော့ဆရာတော့ကွေးမကြည့်မျိုးမကြည့်တခေါင်တက်တမျက်လာသူကဒီကြောင်ပြောင်းလာဆရာသက်ဟာဒါဆိုကျောင်းကြီးနဲ့တောက်ဖို့တောက်ဖက်ရယူပေါ့ကွာဆိုင်ဟုတ်တယ်နော်အော်ဆိုင်ဘယ်လိုဒီပြောလဲဖားတစ်ပိုင်းငါးတစ်ပိုင်းမှာဖားတစ်ပိုင်းငါးတစ်ပိုင်းလားကြားတစ်ပိုင်းဓာတ်တစ်ပိုင်းတော့မင်းသိနေလိုက်ကွာตัวบโลเนาะบโลနေရเนาะบโลထိုင်နေเนาะเอตัวบโลจ้างနေเนาะเอกูตัวยังขึ้นเสียก้าวเลยอเปิมมาแลเลยโหตูอยู่ท่าได้แม่มาอยู่บ้านเนี่ยแหละไม่เสร็จไปเลยตะแกอเปิมมาอยู่ท่าได้แม่มาอยู่อ่ะซีโบเลยตอกตาก็จ้ะกูปิติอู้ก็แลมาเมยเลยนับพี่รอโหบาแลโหโลกวนว่าล่ะแลไอ้โหลเวกูก็เวเมยอ่ะเวตูโหบโลโหကွန်ဟိုဆေးလေးတောက်လို့ရှိရင်ရှိုက်တဲ့ပုံမျိုးတွေတကယ်မှာဆေးဘောလေးကိုကင်တဲ့ပုံတွေအဲ့ဒါတွေအထာတွေရှိရပေါ့နော်ဒါပေမဲ့အမထင်တယ်ဒီကားကြီးမှာတော့စင်ဆာမှာပါသွားတဲ့ခန်းတွေဆေးဘောလေးတောက်တဲ့ခန်းတွေတိတ်မပါဘူးစင်ဆာထိသွားတာလေးရှိရဆိုတော့နည်းနည်းပဲပါတော့တယ်မျောတာပေါ့နော်မျောကိုကတော့အများကြီးစ조사ထားတာပေါ့နော်တစ်ခန်းတော့ပါတယ်မူးပြီးတော့ပြောတဲ့ရမ်းတဲ့ခန်းအဲ့ဒါတော့ပါကြံနဲ့ဟုတ်တယ်ဟိုရက်တောက်တာအဲ့ဆေးဘောလေးတောက်တဲ့ဟာလေးဖြတ်တဲ့ထဲမှာအများကြီးပါကုန်တယ်ဟောအဲ့တော့အရင်နဲ့မျောတာပါဟိုငငယ်တော့ကဆိုလို့ရှိရင်အဖွားကတော့မပြောဟဲ့တဲ့ယောက်ကြားပုံကြီးယောက်ကရှာအကြီးကဘလို့လို့မင်းသမီးဖြစ်သွားလဲပေါ့နော်အဲ့လိုတော့အဖွား sorry အဲ့လိုတော့ပြောသေးတယ်ဆိုတော့ကိုကတော့ဟိုဘယ်လိုပြောမလဲဟောနော်စက်ကမင်းကအရင်မစံအောင်အဲ့လိုမင်းကလေးလိုအရင်လှချင်တယ်ပြုချင်တယ်အဲ့လိုမင်းကလေးလိုနွဲ့နွဲ့ကနွဲ့ကလေးကပြောတယ်ဆိုရဟာမျိုးတွေမမသိမ့်မရှိဘူးထင်တယ်အမအဟာအဲ့လိုမျိုးတွေလောက်ရမယ်ဆိုအမအရင်ခဲရဲ့တယ်